ခင်ဗျားကကိုယ်နဲ့စပြုခဲ့ရခင်ဗျားကပဲစပြုချစ်ခဲ့ရဆိုတော့ခင်ဗျားကအထင်များသေးပါမလားခင်ဗျားပုံမှာအချစ်များရော့သွားမလားခင်ဗျားဆိုရင်လေဘာလို့ဆိုရင်လဲခင်ဗျားခင်ဗျားကိုထားသွားမှာပေါ့ဟုတ်ကိုခင်ဗျားကိုသိချစ်တယ်ခင်ဗျားကိုကိုချစ်လားချစ်တယ်ခင်ဗျားလည်းကိုချစ်တယ်နော်ဒီလိုမောခင်ဗျာကိုဘာလို့လဲ तू ဘာလုပ်လဲကိုကိုချစ်သူဟောင်းဟာကိနမဟုတ်တာကိုကိနမားနေနော်ဘာမှမဟုတ်ရမှာမင်းလေးကြောက်နေတဲ့ကားထဲမှာနေတော့တွေးခုံနေတာကိုတင်းကြီးမြင်နေတာဘာအောင်ငင်းကျင်နေရလဲကိုကရက်ဆက်လိုက်လားဟာမဟုတ်ပါဘူးကိနမားနေနော် तू ကကိုရောဝက်ရှော့ကိုလာပြနေကြကတ်ဆင်ပါလေအခုကားပြင်ပြီးသွားလို့ကိုအဆန်းလိုက်မောင်းပေးနေတာဟုတ်လို့လားဟုတ်ပါရဲ့ညီမရဲ့ဒါနဲ့ဒီကညီမကညီမကသူ့ရဲ့ချစ်သူဩချစ်သူကိုရမ်းချစ်တော့လေဒါမျိုးကတော့ဖြစ်တတ်ပါတယ်ဒါမဲ့အမနဲ့တော့ဥမတူပါနဲ့ညီမရဲ့အမကကိုကိုလေးတို့ကာဝဲရှော့ရဲ့ real customer ပါဟိုမိုင်ဟိုအားလုံးလာပါဗျာတောင်းလဲတောင်းမဲ့ပါတယ်ဟိုကားလည်းကောင်းသွားပြီဆိုတော့ကျွန်တော်ဒီကနေပဲကျွန်တော်ကော်မန်နီနဲ့လိုက်သွားရဲလို့မနော်အော်အင်းမော်ဟိုအဆိုအမပြန်တော့မယ်နော်ညီမလေးတတအမတော်မယ်နော်အားရရည်မနေနဲ့ညီအဖေသူ့ချစ်လို့ဖြစ်တဲ့ဟာလာလောင်မလောင်ရပါကွာခင်းလန့်ကိုရမ်းချင်မှန်းသေးတော့ကိုကပီတိဖြစ်နေရမှာတော့စမ်းပါလာပြင်မယ်ကပေါ်တက်နေယောဂါတော်တော်ရင်းနေပြီတိလားခင်းလန့်ဆွေးမိတို့လောင်နေတော့မပြောက်တော့ရွာသားကြီးပို့မှရတော့ကောင်းမငေါ့လားစนี่ลูกยกโกเลยนี่เปลี่ยนซึ้งซ่าจีอูลิตะเป็ดเม็งกะเลียน้าเลมูชีโลตาบ่อสวัสดีหลั่นนี่ดาตุยลูชิงลิบ่หอบเบ้เนี่ยซซ้วยนี่บาเด้สุบลูยันผิดแม่ปอกดิอ๋องาแลยกติยะตุยไลตองาหนอกกวยอ่ะมาตุจิตตูฮาวเนี่ยเปลี่ยนมีเปาะเนี่ยทินโลบานี่แม้ซึ้งซ่าจีลิก้าชิคันเนี่ยมา2หยกแท้โหอ๋อก้าซ้ำม้องมาเด้สุนี่มาก้าก้องแค่มา2หยกบ่เฮ้บ่าเลยโหลี้ปอมๆมาตะไถมาออกมาล่ะแม่เม็งจีมาเอ๊ะอ๋อมะเลยถ่ายถ่ายจีบาล่ะကဲပါဟဲ့နင်ဒီလောက်တောင်ဖြစ်နေတယ်ဆိုလို့ရှင်နင်တို့နှစ်ယောက်အကြောင်းနှစ်ဖက်မိဘတွေအကုန်လုံးကတည်နေတာပဲနင်တို့နှစ်ယောက်ညံလက်ထပ်လိုက်ကြပါလားဟဲ့ तू ကမှငါ့ကိုလက်ထပ်ခွင့်မတောင်းလေရဲ့ဟောဟောသူ့ဘက်ကလက်ထပ်ခွင့်မတောင်းဘူးဆိုလို့ရှင်နင်ဘက်ကတော်တော်ဖြစ်နေတာပဲနင်ဘက်ကဆက်ပြီးတော့လက်ထပ်ခွင့်တောင်းလိုက်ပေါ့ရှင်းနေရပဲဟာအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မင်္ဂလာရှိတဲ့အချိန်လေးမှာလူကြီးမင်းတို့နဲ့ဟောရီလိုတဆိုင်ထဲမှာစားတောက်ခွင့်ရရတဲ့ကျွန်တော်အရန်ကိုဂုဏ်ယူပြီးပါတယ်လူကြီးမင်းတို့ကအပန်းမကြီးဘူးဆိုရင်ဟောရီကကျွန်တော်ရဲ့တငယ်ချင်းကသူ့ရဲ့ချစ်သူကောင်မလေးကိုလက်ထပ်ခွင့်တောင်းမှဖြစ်တဲ့အတွက်လက်ခုပ်ဩဝါဒများချီးမြှင့်ပေးသေးလို့ပါတယ်ခင်ဗျာThank you.
ju nga sa me. Miu ju me sa. Go go. Chama ma lo khe re ma do. Chama o shin ba lo thi tan khan ni yo ma le. Shi go shi yo. Ba lo thi tan bi ni yo ma le du mai ji ye. ကိုကိုနဲ့ချစ်သူဖြစ်ခင်ရအောင်အရင်ကျင်နေတည်တည်လားဒါမဲ့ဟမ်ဒါမဲ့ဘာဖြစ်လဲခင်လဲဆက်ပြောလေခင်လဲနဲ့ကိုကိုနဲ့စတွေ့ခင်ရခင်လဲကပဲစပြီးချစ်ခဲ့ရဆိုတော့ခင်လဲကိုအထင်များသေးသွားမလားခင်လဲပုံမှန်အချစ်များရောက်သွားမလားခင်လဲဆိုရင်လေဟမ်ဘာလို့ဆိုရင်လဲခင်လဲခင်လဲကိုထားသွားမှာပေါ့အဲ့ဒီတော့စိတ်မပူပါနဲ့ခင်လဲဟဲ့ကိုကခင်လဲကိုမြင်မြင်နုံနုံနဲ့ချစ်တယ်အခု
ခင်ရရောရုံပါတယ်ကိုကိုရဲ့ခင်လည်းတော့လက်ထက်ခွန်တောင်းနေနေရတယ်ခင်လည်းအရင်ပြောရသေးလားတနေ့ထက်တနေ့အချစ်တရာပူတိုးလာဖို့ပဲရှိရဘာလို့လဲသိလားဟင်မသိဘူးကိုကိုရဲ့ချစ်လို့ပေါ့ဖြစ်တာလေတမီးမနစစားပြီးတော့နေသိမကောင်းလို့ခဏမေးမယ်ဆိုရင်မိတ်နေရဆရာစိတ်ထဲတမျိုးဖြစ်တာလည်းလာနှိုးတော့နှိုးလို့မရတော့လို့ဆရာကိုအကြောင်းကြားလိုက်တာအချိန်မီလေးပဲခုတတိပြန်ရလာပြီဟောစိတ်ကိုရှင်းရအောင်ဟုတ်ကဲ့ဘယ်လိုဟုတ်အဆင်ပြေရလားအဆင်ပြေပါလေအဆင်ပြေရဆိုတော့စိတ်ဦးတဲ့ပူကောင်းနေမှာကိုကြော